Okay ဒီတစ်ခါတော့ boot sequence ကိုလေ့လာမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ computer ကို power ဖွင့်လိုက်တာနဲ့နောက်ကမှာဘာတွေဖြစ်သွားလဲဆိုတော့လေ့လာမယ်ဒီလိုလေ့လာဖို့အတွက်ကျွန်တော်တို့က BIOS Ampere grab kernel init เนาะဒီအကြောင်းလေးတွေကိုတည်ထားဖို့လိုပါတယ်အခုဗီဒီယိုကတော့ဒီ sequence ကိုအကြံပေးရှင်းပြမှာဖြစ်ပါတယ်ပထမအဦးဆုံးတော့ BIOS ပေါ့เนาะ basic input output system เนาะသူကဘာလုပ်လဲ Ampere ကို H2 လုပ်တော့ကျွန်တော်ပထမအဦးဆုံးကွန်ပျူတာကို power စဖွင့်လိုက်ပြီဆိုတော့ ね motherboard မှာရှိရဲ့ ROM เนาะဒါမှမဟုတ် flash memory တွေမှာ BIOS firmware ရှိပါတယ် BIOS က operating system ကိုအလုပ်လုပ်ဖို့အတွက်ပထမဦးဆုံးအစပြုတဲ့ကောင်ဖြစ်ပါတယ်သူဒီတိကျ independent ဖြစ်တဲ့ operating system အသေးလေးတစ်ခုဒါမှမဟုတ် program လို့ယူဆလို့ရတယ်သူရဲ့နာမည်ကတော့အများကြီးထည့်ပြီးတဲ့အတိုင်းပဲ basic input output system ဖြစ်ပါတယ်သူရဲ့အလုပ်က power စဖွင့်လိုက်ပြီဆိုတာ ਨੇ hardware ကိုစစ်ဆေးတဲ့ power on set post လို့ခေါ်တဲ့အလုပ်ကိုလုပ်တယ် hardware တွေကိုသူစစ်ဆေးရဲ hardware တွေအားလုံးစစ်ဆေးလို့ပြဿနာဖြစ်တဲ့အချိန်ကျရင် error တန်းနဲ့ beep တန်းနဲ့ကွန်ပျူတာမှာထွက်လာမှာเนาะအဲ့တော့ရင်ခေတ်တော့ဆို beep တန်းတစ်ချက်ဆိုရင်ပါနှစ်ချက်ဆိုရင်ပါကျွန်တော်တို့ documentation အမြဲတမ်းကြည့်ရတယ်เนาะအဲ့တော့သူကစစ်ဆေးလို့အားလုံးအဆင်ပြေဆိုရင်တော့ဘာ beep တန်းမှမထွက်လာအောင်အဲ့ဆိုသူကဘာဆက်လုပ်လဲဆိုတော့ boot sequence အတိုင်းကျွန်တော်တို့စီထားတဲ့ boot sequence အတိုင်း hard drive တွေ disk drive တွေကိုကျွန်တော်တို့ boot sequence စီထားတဲ့အတိုင်းပဲသူကပထမ boot ပထမ device ဒုတိယ device တတိယ device မှာသူကဘာကိုလိုက်ရှာလဲဆိုတော့ boot လောက်တာကိုလိုက်ရှာတာเนาะတစ်ခုမှမတွေ့ရင်တစ်ခုမှလိုက်ရှာအဲ့တော့ရှာလို့တွေ့ပြီဆိုရင်တော့သူကဘာလုပ်လဲဆိုတော့သူက memory ပေါ်ကူးတင်ပေးလိုက်တယ်boot loader program ကို memory ပေါ်ကူးတင်ပြီးပြီဆိုတာ ਨੇ BIOS ရဲ့အလုပ်ကပြီးပြီအဲ့နောက်ပိုင်းဆက်လုပ်တာကတော့ boot loader ကသူ့အလုပ်ကိုသူဆက်ပြီးတော့လုပ်သွားတာဖြစ်ပါတယ်ဒါကတော့ BIOS ရဲ့ပုံကိုGoogle ကနေရှာထားတာပါဒါကတော့ boot sequence မှာเนาะ CD-ROM drive ပြီးမှ hard drive ပြီးမှ removable drive ပြီးတော့ network ကောင်ပို့လို့ရတယ်နောက်တစ်ခုထပ်ပြောအောင်ဆို BIOS ကအကျဉ်းမြင်ဘာလုပ်လဲဆိုသူက Ampere လို့ခေါ်တဲ့ boot loader master boot record ကိုလိုက်ရှာတယ်ဘယ်မှာလိုက်ရှာဆိုတော့ drive တွေမှာလိုက်ရှာတယ်မတွေ့မချင်းသူလိုက်ရှာတယ်မတွေ့ရင်တော့အမှ loop ဖြစ်နေမှာပေါ့နော်တွေ့တဲ့ခါကျရင်သူကဘာလုပ်မလဲဆို memory ပေါ်ကူးတင်ပြီးတယ်ဒါပဲအဲ့ဒါကြီးမလုပ်ခင်ရှေ့ဦးဘာလုပ်ခဲ့လဲဆိုတော့ power on set ဆိုတဲ့ hardware တွေမမှန်ကန်တက်ထားလားလွတ်နေသလားเนาะဒီဟာတွေကိုသူက power on set ဆိုတော့ hardware တွေကိုစစ်ဆေးတဲ့အလုပ်ကိုလုပ်ပါတယ်အဲ့တော့ဟုတ်ပြီ BIOS တွေဘယ်လိုဝင်ရတယ်လဲဆိုတော့ခါကျတော့ computer မှာကျွန်တော်တို့เนาะကွန်ပျူတာမျိုးစားမတူညီတဲ့အတွက်အဲ့တော့ vendor specific ပေါ့เนาะတချို့ကွန်ပျူတာတွေမှာ F2 ကို hit လုပ်ပြီးဝင်လို့ရတယ်လို့တချို့ကွန်ပျူတာတွေမှာ F12 เนาะအဲ့ဒါလေးနဲ့ဝင်လို့ရတယ်ဒါကတော့ BIOS တွေဝင်ထားပြီးတော့သူ့ရဲ့ boot sequence session ကိုရှောင်နေတာဖြစ်ပါတယ်အဲ့တော့ boot sequence အတိုင်း hardware တွေတခုချင်းစစ်ဆေးပြီးတော့ master boot record ကိုသူကလိုက်ရှာတွေ့ပြီဆိုတာနဲ့သူဒီ RAM ကိုကူးတင်မိတာပေါ့နောက်တစ်ဆင့်ကတော့ဒါ Ampere ပေါ့เนาะဒီမှာ BIOS ပြီးရင် Ampereအခုဆိုရင် control က BIOS အလုပ်ကပြီးသွားပြီ control ကဘယ်သူက control လုပ်နေပြီဆိုတော့ master boot record ပေါ့နော် memory ပေါ်မှာရှိနေတဲ့ master boot record ပေါ်ရောက်သွားပြီအဲကြတော့ဘာလုပ်တာလဲဆိုတော့ program counter CPU မှာရှိတဲ့ဒီ program counter နော် Ampere ပေါ် information တွေကိုစပြီးကြောင်းပြီးကြောင်း H2 လုပ်ပြီးတာအဲ့တော့ Ampere ဒီ master boot record ဖြစ်တယ်သူကဘယ်မှာနေတာလဲဆိုတော့ကျွန်တော်တို့ bootable ဖြစ်နိုင်တဲ့disk ရဲ့ပထမအဦးဆုံး partition မှာနေတာပါเนาะ boot disk လို့ခေါ်တာပေါ့เนาะ boot disk ရဲ့ပထမအဦးဆုံး first sector မှာသူကနေတာပါသူရဲ့ size ကတော့တည်တယ်512 byte ပဲရှိတယ်เนาะ512 byte ကိုမှသူက3 byte ထပ်ပိုင်းထားသေးတယ် primary boot loader လို့เนาะဒီမှာ primary boot loader ပြီးတော့သူမှာ partition တည်ပဲနောက်တော့Ampere validation check ဆိုတာအပိုင်း3ပိုင်းရှိတယ်เนาะသူက primary partition validation ဆိုရင်သူ512ကိုသူက3ပိုင်းခွဲထားတာဖြစ်ပါတယ်เนาะဒါကတော့ CPU ကเนาะ fact setter Ampere ကိုလိုက်ရှာတယ်ရှာပြီးတော့သူက memory ပေါ် RAM ပေါ်ကူးတင်လာတာပါအဲ့တော့ master boot record မှာဘာအကြောင်းပါလဲဆိုတော့ခါကျသူက grab ဒါမှမဟုတ် LINLO လို့ခေါ်တဲ့เนาะLinux loader လို့ခေါ်တဲ့ second stage boot loader နဲ့ပတ်သက်တဲ့ information တွေပါပါတယ်ပုံမှန်ပြ boot sequence က
master boot record ကနေစတယ်လို့ပြောလို့ရတယ်เนาะဒါပေမဲ့ဒါကိုတချို့ကfirst boot stage လို့လည်းခေါ်ပါတယ်သူကနေမှ second boot stage ဖြစ်တဲ့ grab ပေါ့เนาะဒီမှာ grab ဒါမှမဟုတ်ရင် airline L လို့ပေါ့เนาะဒီမှာ grab ဒါမှမဟုတ်ရင်grab ဒါမှမဟုတ်ရင် airline L လို့ပေါ့သူ့ကိုစပြီးတော့ H2 load တာဖြစ်ပါတယ် airline L ဆိုတော့ဘာလဲဆိုတော့ Linux loader ကိုပြောတာဖြစ်ပါတယ်အရင်ကတုန်းက old Linux system တွေမှာသုံးတာပါအခုနောက်ပိုင်းတော့မတွေ့ရတော့ပါဘူးအခုနောက်ပိုင်းမှာတော့ grab ကိုပဲတွေ့ရမှာဖြစ်ပါတယ်နော်အဲ့တော့ MBI ရဲ့အလုပ်ကပါလဲဆိုတော့ grab ဆိုတဲ့ boot loader ကို load and H2 လုပ်ပြီးတယ်เนาะ memory ပေါ်တင်တယ်ပြီးတော့ H2 လုပ်တယ်ပေါ့เนาะအဲ့တော့ boot loader ဆိုတာဘာကိုပြောတာလဲဆိုလို့ရှိရင် software တစ်ခုကို memory ပေါ်တင်ပြီးတဲ့ software ကို boot loader လို့ခေါ်တာဖြစ်ပါတယ်เนาะဟုတ်ပြီဒါဆိုရင် grab ကလည်းဒါဆိုရင် MBI ဆွဲတင်လိုက်လို့ grab ကလည်းသူ RAM ပေါ်ရောက်လာပြီ grab မှာရှိတဲ့ instruction တွေကိုတစ်ချောင်းပြီးတစ်ချောင်းစပြီးတော့ run ပြီပေါ့ okay အခုတစ်ခါ grab လဲပေါ့နော် grab ကဒါ second stage ခုလောက်တာလို့လည်းခေါ်တာပေါ့နော်အခု control ဒီ grab ကိုရောက်သွားပြီ grab ကိုရောက်သွားတဲ့အချိန်ကျတော့ computer မှာပါပေါ်လာမယ်ဆိုတော့ splash screen ဆိုတာပေါ်လာမယ်ကျွန်တော်တို့ဒီ splash screen ပေါ်လာတယ်ဆိုတာဒါ grab ပေါ်လာတာပဲပေါ့နော်အဲ့တော့ grab ရဲ့အဓိပ္ပာယ်က grand unified boot လောက်တာပေါ့သူကဘာလုပ်ပြီလဲဆိုတော့သူ့ရဲ့ main အလုပ်ကတော့ Linux kernel ကို RAM ပေါ်ဆွဲတင်ပြီးတာပေါ့နော် Channel device tree လို့ဘာလို့လဲပါမှာပေါ့ဗျာLinux kernel ကိုဆွဲတင်ပြီးရဆိုပေမဲ့ကျွန်တော်ဆက်မှာတခြား operating system ရှိတယ်ဟိုမှာ dual boot ဆိုပါဆို dual boot ဆိုလို့ရှိရင်ဒီမှာ Windows boot manager ဆိုပြီးတော့ပေါ်တယ်နော်ကျွန်တော်တို့လာရွေးခိုင်းတယ်ဘယ်နဲ့boot တက်မှာလဲเนาะဒါကိုလာရွေးခိုင်းတာပေါ့အဲ့ဒီအပြင်ကျွန်တော်တို့ရဲ့ဒီ Ubuntu Linux ပေါ့เนาะဒီ splash screen မှာဆို grab GNU grab တက်လာတဲ့အချိန်မှာ Ubuntu Linux တစ်ခုတွေ့တကယ်မှများတာဒီ Ubuntu Linux မှာkernel နှစ်ခုရှိမယ်ဆိုလို့ရှိရင်เนาะဘယ် kernel နဲ့တက်မှာလဲဆိုတာလည်းပါပါလိမ့်မယ်เนาะကျွန်တော် update လုပ်ထားတယ် patch လုပ်ထားတယ်ဆိုရင်ဘယ် kernel နဲ့boot တက်မှာလဲဒါမှမဟုတ်တခြား operating system ရှိဘယ် operating system နဲ့ boot တက်မှာလဲဆိုတော့ information တွေစုဆောင်းပြီးတော့ဒီ second stage boot လုပ်တာကျွန်တော်တို့ splash screen နဲ့မေးတာဖြစ်ပါတယ်တကယ်လို့ဘာမှဖြေလိုက်ရင်တော့အပေါ်ဆုံးမှာထားထားတဲ့ default ကောင်ကိုတွားပြီးတော့ရွေးပြီးမှာပေါ့နော်အဲ့လို default ကောင်တွေပါရွေးဖို့အတွက်ဆိုရင်တော့သူ grab မှာ grab.conf ဆိုတဲ့ file မှာ kernel ကိုဘယ်လို load လုပ်ပြီးတော့ဆွဲတင်မလဲဆိုတာပါပါတယ်เนาะအဲ့တော့ kernel ကို grab က RAM ပေါ်ဆွဲတင်ပြီးတဲ့လို့ကိုလောက်တာပေါ့เนาะဒါဆိုရင်ကျွန်တော်တို့နောက်တစ်ပိုင်းဖြစ်တဲ့ kernel ပေါ့kernel ဆိုတော့ operating system ရဲ့ main core ပဲဖြစ်ပါတယ် kernel မှာ operating system တစ်ခုလုံးကို control လုပ်နိုင်မဲ့ function တွေအစုံပါဝင်ပါတယ် grab က kernel ကိုload ဆွဲတင်ပြီးတဲ့အချိန်ကျမှ kernel ကစပြီးတော့အလုပ်လုပ်ပါပြီ control ဒီ kernel စီရောက်သွားပြီ kernel ကဘာတွေလုပ်မလဲဆိုတော့ device driver တွေကိုအလုပ်လုပ်မယ် memory ကို initialize လုပ်မယ် file system တွေကိုစပြီးတော့ mount လုပ်မယ်เนาะဒါ kernel ရဲ့အလုပ်ကအများကြီးသူအဲ့ဒီအလုပ်တွေကိုလုပ်ရမှာအဲ့တော့ kernel ကို RAM ပေါ်မှာတင်ပြီးတော့ instruction တွေကိုစတင်အလုပ်လုပ်ပြီပေါ့နော်သူက memory initialize เนาะ file system initialize device driver initialize ဒါတွေကိုလုပ်ပြီပေါ့နော်ဒါတွေလုပ်ပြီးလို့ရှိရင်နောက်ထပ်လုပ်တဲ့ process တစ်ခုကတော့ဘာလဲဆိုတော့ init ဖြစ်ပါတယ် init เนาะ init ကတကယ်တော့ဘာလဲဆိုတော့ Linux မှာ init ဒါမှမဟုတ် system D လို့ခေါ်တဲ့ process တွေအားလုံးကိုစတင်နိုင်မယ်ပထမဦးဆုံး process เนาะပထမဦးဆုံး process အဲ့ဒီကောင်ကိုစပြီးတော့ run ပါတယ် channel process တွေအကုန်လုံးကဒီ main process ကနေဒီ parent process ကနေဖြစ်လာတဲ့ child process တွေပဲဖြစ်ပါတယ်เนาะပထမဦးဆုံး process ဖြစ်ပါတယ် process ID 1ပေါ့เนาะအရင်တော့ကတော့ကျွန်တော်တို့ init ကိုသုံးပြီးတော့အခု modern Linux တွေမှာဆိုရင်တော့ Red Hat 7 ကစာပြီး system D လို့ပါတော့ဖြစ်လာတယ်အတူတူပဲသဘောတရားတော့အတူတူပဲဒီ computer system ရဲ့ပထမဦးဆုံး process ပေါ်လာတာပေါ့เนาะအဲ့ဒီကောင်ဒီတခြား process တွေကိုလည်းဆက်မွေးဖွားပြီးမြရက်တက်မိမယ်ဒါမျိုးတွေလုပ်ရမယ်ကောင်ပေါ့เนาะဒါပေမဲ့ကျွန်တော်တို့က Embedded Linux ဖြစ်တဲ့အတွက်ကြောင့်ဒီ course မှာတော့ init နဲ့ပဲသွားမှာဖြစ်ပါတယ်เนาะဒါကအချမ်းပြင် Linux ရဲ့ boot process ဖြစ်ပါတယ် motherboard မှာရှိတဲ့ ROM ကနေစလိုက်တာနောက်ဆုံး kernel ကိုဆွဲတင်ပြီးတော့ kernel ဒီပထမဆုံး process init process ကို run တဲ့အထိဒီလောက်ပါပဲဒီနေရာမှာ boot loader ဆိုတာက boot sequence ဆိုတာက first stage ရော second stage ရောကိုပြောတာဖြစ်ပါတယ် MBR ရော grab ကိုရောဆိုတာဖြစ်ပါတယ်เนาะဒါကတော့ Red Hat ဒါမှမဟုတ် CentOS ရဲ့ boot sequence ဖြစ်ပါတယ်เนาะအဲ့တော့ master boot record စတင်တဲ့အချိန် master boot record က grab ကိုဆွဲတင်တဲ့အချိန် grab ကလည်း kernel ကိုဆွဲတင်တဲ့အချိန်ဒါတွေကို boot sequence လို့ခေါ်တာဖြစ်ပါတယ် Raspberry Pi တို့ BeagleBone တို့ဒီကောင်တွေရဲ့ boot လုပ်ပုံကတော့သူတို့က boot sequence ကတော့ဒီပုံစံတိုင်းလို့ဆိုပြီးမြဲအနည်းငယ်ကွာခြားချက်လေးတွေရှိပါတယ်အဲ့အကြောင်းတွေကိုတော့
နောက်ဗီဒီယိုမှာလေ့လာလို့ရပါတယ်